အလုံးမင်္ဂလာပါရှင်ဂိုရဟောက်ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျမတို့ရဲ့ channel ကနေတယောက်ထဲသမား app အဖြစ်အယူထုတ်ရနိုင်ခြင်းအများဆုံးဖြစ်တဲ့ရာသီဝင်5ခုဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဂျာတီခွင့်အရာလူတွေရဲ့ကံကြမ္မာကိုတရည်သေးတွက်ဆလို့မရပါဘူးဒါပေမဲ့စိတ်နေစိတ်ထားအကျင့်စရိုက်နဲ့စိတ်ခံစားချက်စတာတွေမှာတော့အနည်းနဲ့အများတော့ run မှုရှိနေပါတယ်ဒီတော့ကိုကလူပြိုကြီးအပြိုကြီးလုပ်မယ်လို့မတွေးထားတော့လဲမွေးတဲ့ယာတီခွင်အရာတသက်လုံး FA ဖြစ်သွားနိုင်ခြင်းအများဆုံးယာတီခွင်လေးတွေရှင်နေပါသေးတယ်အဲ့ဒါတွေကဘယ်သူတွေဖြစ်မလဲဘာကြောင့်အဲ့လိုအဲ့ဒီလိုမျိုးတွေဖြစ်နိုင်ခြင်းရှိတယ်လဲဆိုတာကိုအခုပဲနားဆင်ကြည့်လိုက်ပါနော်နံပါတ်1ကုံယာတီဖွာဇန်နဝါရီ20ရက်ကနေဖေဖော်ဝါရီ18ရက်အထိမွေးဖွားသူတွေဖြစ်ကြပါတယ်ကုံယာတီဖွာတွေရဲ့ပြဿနာဟာအရန်လေးလေးနက်နက်ခံစားတတ်တာပါအချင်းနဲ့ပတ်သက်လာရင်လည်းလင်းနဲ့လွန်လာကြောင့်တစ်ဖက်သားကသူတို့ရဲ့ခံစားချက်အစစ်မှန်ကိုသိလိုက်ရတဲ့အချိန်မှာကြောက်လန့်သွားတာမျိုးဖြစ်တတ်ပါတယ်။သူတို့ဘက်ကလင်းနဲ့ထားတဲ့လောက်တစ်ဖက်ကအပြိုကျမဆိုးရင်နေတာနဲ့ပဲအဖြစ်ဖြစ်သွားနိုင်ပါတယ်။နံပါတ်1မကာရယာတီပွားဒီဇင်ဘာ22ရက်မှာဇန်နဝါရီ19ရက်နေ့အထိမွေးဖွားသူများဖြစ်ကြပါတယ်။မကာရယာတီပွားတွေကတော့အလုတ်ကိုဦးစားပေးပြီးတစ္ဆာရှိတဲ့သူတွေဖြစ်ကြပါတယ်။သူတို့ကိုယ်တိုင်ကလည်းတဲတဲလို့ချစ်မပြတတ်ပေမဲ့စိတ်ကူးရင်ဆန်တဲ့အခြေမျိုးကိုလိုချင်တဲ့သူတွေဖြစ်ပါတယ်။ rooted တဲ့ချစ်သူကိုစောင့်ရင်းနေပဲအဖြစ်ဖြစ်သွားတတ်ပါတယ်။နံပါတ်3ကံရာသီဖွာ။ဩဂုတ်23ရက်ကနေစက်တင်ဘာ22ရက်နေ့အထိမွေးဖွားသူတွေဖြစ်ပါတယ်။ကံရာသီဖွာတွေဟာဆက်ဆက်တွေ့တွန်းနိုင်စွမ်းကောင်းလွန်ပြီးအတွေးလွန်တဲ့သူတွေဖြစ်ပါတယ်။သူတို့ချစ်တဲ့လောက်သူတို့ကိုပြန်မချစ်ဘူးလို့ထင်နေတာဟာအဆူဆုံးပြဿနာပါ။တစ်ဖက်သားရဲ့အပြုတ်မှုနဲ့ပြောလိုက်တဲ့စကားလုံးတိုင်းကိုခွဲခြားစိတ်ဖြာပြီးဝေဖန်ဆက်စစ်နိုင်လွန်းတဲ့သူတွေပါ။သူတို့ရဲ့အချစ်သူတွေဟာဆိုရင်သူတို့ဖြစ်ချင်တာတွေကိုလိုက်မလွတ်ပေးနိုင်တော့တဲ့နောက်ဆုံးမှာတယောက်တည်းကြံခဲ့ပြီးအဖေဖြစ်သွားတတ်ပါတယ်။အဖေမဖြစ်ချင်ရင်တော့အတွေးမလုံပါနဲ့။နံပါတ်၄မိတ္တရာတီဘွာမလ21ရက်ကနေပြီးတော့အေဗီ19ရက်နေ့ထိမိဘသူတွေဖြစ်ပါတယ်။လူချင်းတာကိုတခြားသိအောင်ရအောင်လုပ်တတ်ပြီးမလူချင်းတဲ့အရာဆိုဘယ်လောက်ကောင်းတဲ့အရာတွေရဲ့ဖြစ်ဖြစ်ပြပြတတညင်တတ်တာဟာမိတ္တရာတီဘွာတွေပါ။သူတို့ကိုယ်တိုင်လည်းသူတို့ရဲ့အာသာချက်အနှစ်ချက်ကိုကောင်းကောင်းသိနေဆိုပြီး over confidence နဲ့ဖြစ်နေကြပါတယ်။နောက်ပြီးတော့လူကျင်လို့ရအောင်ယူတဲ့အရာကိုအလွယ်လေးညှိနှွတ်တတ်တာကြောင့်နောက်ဆုံးမှာအဖြစ်ဖြစ်သွားတတ်ပါတယ်။နံပါတ်5ဖိတ်တရာသည်ပါ။ AB 20ရင်းနှစ်မှမင်း20ရင်းနှစ်အထိမွေးဖွားသူတွေဖြစ်ပါတယ်။ယာတီခွန်နေအားလုံးနဲ့မှာခေါင်းအမာဆုံးတွေဖြစ်ပေမဲ့တစ္ဆာရှိပြီးတစ်ဖက်သားရဲ့လူအချက်တွေကိုဖြည့်ဆည်းပေးနိုင်တဲ့သူတွေဖြစ်ပါတယ်။သူတို့အတွက်ကတော့အခြေရေးမှာသူတို့အပေါ်တစ္ဆာရှိတဲ့သူပျော်ရွှင်စေမဲ့သူမျိုးကိုလိုချင်ကြတာပါဆက်ဆက်ချင်းမှာတိတ်မချစ်တဲ့လူလုံးနဲ့ဘာလို့လိုပုံစံဖြစ်ပြီးနောက်ကြလေလေချစ်သူအပေါ်မှာတွေ့ကပ်ပြီးတဝင်းတူတက်လုံးလို့အဲ့ဒီတန်ကိုခံနိုင်တဲ့သူတွေဟာအယံရှားလို့မို့အဖေဖြစ်နိုင်ခြင်းရာသီဂုဏ်တွေထဲမှာပါလာရတာပါဟုတ်ကဲ့ပါရှင်အခုတင်ဆက်ပေးတာကတော့အဖေဖြစ်နိုင်ခြင်းရှိတဲ့ရာသီဂုဏ်၅ခုအကြောင်းမျိုးဖြစ်ပါတယ်ကြည့်ရှုအားပေးခဲ့တဲ့ပြည့်တဲ့တယောက်ချင်းစတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်